မင်္ဂလာပါခင်ဗျာကိုအောင်ဘရောမကျူဆိုပါတယ်ခင်ဗျာအဲကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့မိမိတို့ရဲ့ဖေးဘွတ်ကိုပေါ့ခင်ဗျာအဘဒူတွေသုံးနေလဲပဲဖုန်းတွေမှာလော့အင်ဝင်ထားလဲဆိုတာကိုကြည်နီးလေးကိုကျွန်တော်ပြန်လည်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့တင်ပေးမှာတော့ပေါ့ခင်ဗျာကျွန်တော်တို့မိမိတို့ရဲ့ဖေးဘွတ်အကောင့်ပေါ့ခင်ဗျာဘဒူတွေသုံးနေလဲပဲဖုန်းတွေမှာလော့အင်ဝင်ထားလဲဆိုတာကိုကြည်နီးလေးကိုကျွန်တော်ပြန်လည်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအကျွန်တော်တို့ပရမဇုံအနေနဲ့ဒီမှာပေါ့ခင်ဗျာဖေးဘွတ်ကိုတွားလိုက်ပါမယ်ခင်ဗျာကျွန်တော်တို့ဒီမှာ Facebook ကိုသွားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ Facebook ရဲ့ဒီမှာပေါ့အကြောင်းလေး၃ကြောင်းပေါ့ခင်ဗျာအကြောင်းလေး၃ကြောင်းအောင် Facebook ရဲ့ menu လို့ခေါ်တဲ့ဒီအကြောင်းလေး၃ကြောင်းကိုနှိပ်လိုက်ပါမယ်ခင်ဗျာအဲဒီကောင်လေးကိုနှိပ်လိုက်ပါမယ်ခင်ဗျာပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအိမ်မှာပေါ့ဒီ setting အနေနဲ့သွားလို့ရတယ်ကျွန်တော်တို့ဒီအဲ့ setting ပုံလေးအနေနဲ့သွားလို့ရတယ်ဒီအောက်ကဒီမှာပေါ့ခင်ဗျာ setting and privacy အနေနဲ့သွားလို့ရပါတယ်ခင်ဗျာအဲဒီအနေနဲ့သွားလို့ရပါတယ်ခင်ဗျာကျွန်တော်တို့ကြိုက်ထားနေသွားလို့ရပါတယ်တကယ်ကျွန်တော်အနေနဲ့အဲကျွန်တော်ဒီအပေါ်အနေစပြီးတော့သွားလိုက်ပါခင်ဗျာဒီကောင်လေးကိုတစ်ချက်ဒီ setting လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးတော့ဒီမှာပေါ့ခင်ဗျာဒီမှာ password and security ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျအဲဒီကောင်လေးကိုပါခင်ဗျအဲဒီမှာ password and security ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲပြီးတော့ဒီမှာပေါ့ခင်ဗျကျွန်တော်တို့ password and security ကိုလည်း security ကိုလည်းထပ်နှိပ်လိုက်ပါမယ်ခင်ဗျဒီမှာပေါ့ဟော sorry ခင်ဗျအဲဒီကောင်လေးကိုပါခင်ဗျဒီမှာ password and security ဆိုတာလေးကိုထပ်နှိပ်လိုက်ပါမယ်ကောင်လေးပါခင်ဗျာပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာ where are you are login ဆိုတာလေးကိုဒီမှာပေါ့ခင်ဗျာ where are you are login မင်းဘယ်နေရာမှာ login ဝင်ထားလဲဆိုတာလေးပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာကျွန်တော်တို့ဒီအပေါ်ဆုံးကောင်လေးကိုပေါ့ခင်ဗျာဒီမှာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးတော့ဒီမှာပေါ့ခင်ဗျာဒါကတော့ကျွန်တော်ကဒီမှာInstagram နဲ့ဟာ login ဝတီ Facebook ကိုချိန်ထားတဲ့အတွက်ဒီမှာ Instagram ပုံလေးပါပေါ်နေရပေါ့ခင်ဗျာအဲကျွန်တော်တို့ဖိတ်ချိန်မထားတဲ့သူကတော့ဒီအပေါ်က Facebook တမျိုးပဲပေါ်မှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာFacebook ကိုကျွန်တော်တို့ Facebook ကိုအဓိကကြည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ Facebook ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ဒီမှာပေါ်လာပါခင်ဗျာကျွန်တော်တို့ login ဝင်တဲ့တပိုက်တွေအခုလုံးပေါ်နေပေါ့ခင်ဗျာကျွန်တော်တို့ဘယ်ဖုန်းနေမှာကျွန်တော်တို့ဒီမှာလက်ရှိဖုန်းပေါ့ခင်ဗျာ this device ဆိုတာအခုလက်ရှိဝင်ထားတဲ့ဖုန်းပေါ့ခင်ဗျာကျွန်တော်တို့ဒီမှာ Oppo F11 လို့ပါလို့ပေါ့ခင်ဗျာဒီမှာ login ဝင်ထားတဲ့ဖုန်းนี่ကျွန်တော်တို့ဒီမှာအကုန်လုံးတွေ့ရမှာဖြစ်ပါတယ်ခင်ဗျာဒီမှာ Android ပေါ့ခင်ဗျာ Bangkok အောင်ဒီမှာ Panella ပေါ့မှာ Panella ဆိုတာအထူးကြားဒီမှာပြထားပါတယ်ခင်ဗျာအဲပြီးတော့ဒီမှာပေါ့ခင်ဗျာဒီမှာAndroid ဒီမှာ Singapore မှာဝင်ထားပေါ့နော် 2022 ကအန်လို့ပေါ့ခင်ဗျာအဲကျွန်တော်တို့ဒီမင်းမင်းမလိုချင်တဲ့အဲ device တွေကိုကျွန်တော်တို့ log out လုပ်မယ်ဆိုရင်ဒီမှာပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်ဒီမှာ light ကြည့်လိုက်ပေါ့ခင်ဗျာမင်းမင်းဖုန်းမဟုတ်တဲ့ဟာကိုကျွန်တော်တို့ log out လုပ်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာ select device to log out ပေါ့ခင်ဗျာ sudden လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာအဓိကကျွန်တော်ကဒီဖုန်းကနည်းနည်းအန်တယ်အများစင်ကာပူကဆိုတော့ဒီကောင်လေးကိုတစ်ချက်လုံအောင်လုပ်လိုက်မယ်ဒီကောင်က2022ကပြီးခဲ့နှစ်ကဆိုတော့ဒီကောင်လေးကလုံအောင်လုပ်လိုက်မှာပေါ့ခင်ဗျာအဲ့လိုကျွန်တော်တို့မိမိဖုန်းမဟုတ်တဲ့ဟာတွေကိုလုံအောင်လုပ်လိုက်မှာဖြစ်ပါတယ်ခင်ဗျာအဲအဲ့လိုကျွန်တော်တို့မဟုတ်ဘူးမိမိဖုန်းမဟုတ်တဲ့ဟာကို light ရွေးလိုက်ပေါ့ခင်ဗျာတကယ်ကျွန်တော်နေ light ရွေးပြီးရင်ဒီမှာလုံအောင်ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးတော့ဒီမှာလုံအောင်ပေါ့ခင်ဗျာလုံအောင်ဆိုတဲ့လိုတစ်ချက်ထပ်နှိပ်လိုက်ပါမယ်အဲဒါတော့ကျွန်တော်တို့မိမိ Facebook အကောင့်ပေါ့ခင်ဗျာဘယ်နေရာရ login ဝင်ထားတယ်ကြည်ပြီးတော့ကျွန်တော်တို့မိမိပုံမဟုတ်တဲ့အဲဟာတွေနေရာတွေတွေ့ရင်ကျွန်တော်တို့အဲ့လို log out လုပ်ပြင်ရပါပြီခင်ဗျာပြီးတော့ကျွန်တော်တို့ပို့ပြီးတော့သေချာစေခြင်းတော့ကျွန်တော်တို့ password change လုပ်ရတယ်ပေါ့ခင်ဗျာထပ်ပြီးတော့ဒီမှာကျွန်တော်တို့ဒီမှာကြည့်တော့မိမိပုံမဟုတ်တဲ့ဖုန်းတွေက login ဝင်ထားအများရဲ့ဆိုရင်ဒီမှာ password လေး change ဒီကနေပြီးတော့ password ဝင် change လုပ်ရပါတယ်ခင်ဗျာဒီမှာ change password ဆိုပြီးတော့နှိပ်ပြီးတော့ဒီမှာpassword လေးထပ်ချိန်လိုက်ပေါ့ခင်ဗျာဒီမှာချိန်လို့ရပါတယ်ခင်ဗျာဒီမှာဒါတော့ current password အခုလက်ရှိ password ချိန်မဲ့ password ကိုအပေါ်အောက်တူအောင်ထည့်ပြီးတော့ဒီမှာချိန်လို့ရပါတယ်ခင်ဗျာ
channel B or the two people there the above certain bone name about Bokamia Biao need a paramia. I look bound need a people the address so in the Alcani Wam Bokamia Dima and Satin and Privacy Swallow the Chetan Nilam Bokamia. A Biro Dima Satin Swallow the Chetan Nilam Bokamia. A Biro Dima Bokamia Password and Set you at the Swallow the Chetan Nilam Bar. A Biro Dima Bokamia Password and Set you at the Swallow at the Chetan Nilam Bokamia. Biro Dima Bokamia, General Rodima. Where you are low in so nearly the chatter nailer bomb, Madima. The Mambokna denial you the chatter nailer bomb. Does we not know Adima in stake and never chate talent to in stake and bone you upon your bomb, ya? Chame talent, Luarama Bob Bomb, ya, the paper, Bepo Mamomia. O general, what paper go diga? At Jima Pieta, ready my paper go to chat nailer bomb. Does we not Dima Bokmia, low in wind are a pony, O general, two yard bomb, ya? Mimi Pom hold a pony, or do we so in Dima? Select by two, low also a little. The chat nailer, Mokmia. Maybe Roger or Mimi Pomo, who sold a pony, a tin upon Yule Bomia Dima. Hello, Yule Bomia, Obo, 11, 12 Dima, Yule Bomia, Yue Biro Dima. A good depot and a general lessy tone in a pomomia. A more put in a pony, Ole, and Dima, look out Luluia Bomia, depot and a general pony, or general pomomia. General Mimi Pomo hold a pony. တကယ်လို့တွေ့ပြီဆိုရင်အဲ့လိုရွေးပြီးတော့လော့အောက်လုပ်လဲပေါ့ခင်ဗျာအဲကျွန်တော်တို့ထပ်ပြီးစိတ်ချစေခြင်းတော့ဒီမှာပတ်စဝါလေးထပ်ချင်းလဲပေါ့ခင်ဗျာအဲ့လိုမိမိပုံမဟုတ်တဲ့ဖုန်းတွေတွေ့တာများနေပြီနေရာတွေမိမိဒေတာမဟုတ်တာတွေမှာလော့အင်ဝင်ထားတာများနေပြီဆိုရင်တော့ဒီမှာပတ်စဝါလေးထပ်ချင်းလဲပေါ့ခင်ဗျာခလောက်ဆိုတကယ်ကျွန်တော်အားလုံးစင်ပြကြမလို့ထင်ပါတယ်ခင်ဗျာအားလုံးရှ